မမဒီလိုမျိုးပဲစိတ်တက်ကြွားအမယ်ဆိုလို့ရှိရင်နှခါပြန်ရှုံးသွားမှာဆိုလို့လေပြီးတော့လေအမအပယ်လူတောင်မဖြစ်ချင်ဘူးအဲ့ဒါကြောင့်အမကစိတ်ကဲကြိုင်ဘွားကိုပြန်ပြီးတော့အားပေးပြီးတော့ပဲပြန်ပြီးတော့နေတယ်အရင်ကြီးအဲ့လိုစိတ်တက်ကြွားတိုင်းအဖြစ်မခံဘူးချူချူလေးဘယူတီဆလုံးပေါ့ဒီလုံးအလုပ်တာပေါ့ဟုတ်ကဲ့ဘိုးဘယ်တင်တဲ့ညောင်းဖွင့်တာမမ6နှစ်ရွယ်လောက်မှဖျားတာလေအဖျားတွေအရန်တက်ပြီးတော့ဆေးရုံရောက်သွားတယ်ဆေးရုံတော့ဆေးလို့တော့တက်တာသွားတယ်တက်တာသွားနောက်တရက်နှစ်နေတော့ကြည့်လိုက်တော့ဟိုကလေးအမေကကလေးမတရက်ကြီးမတက်မတက်လို့ဆိုရင်မှမတက်ကမရက်တော့တိုက်နေဆေးရုံအမအစားဖြစ်တော့တော့မသိဘူးဒါပေမဲ့အမမှတ်မိတာကကြတော့ငငယ်ရကြတော့ဟိုလမ်းလျှောက်တာတော့မှတ်မိတယ်ကျန်တာလေးတော့သိမသိဘူးလမ်းဘာမှမပါဘဲနဲ့ဒီခြေကောင်းလက်ကောင်းပုံစံပဲလမ်းလျှောက်တာတော့မှတ်မိတယ်ခံစားတာကြတော့14 5 6နှစ်လောက်နေမှ14 5နှစ်လောက်နေမှခံစားရတာပေါ့ပယ်ထားတာတော့အရင်မရှိပါဘူးဒါပေမဲ့ဟိုဟာတငယ်ချင်းတွေကကူညီတာရှိတယ်သူတို့ဆော့တယ်လို့တော့မဆော့လို့မရဘူးပေါ့အမကမိသားစုကတင်ပြပြနဲ့ထောက်ပံ့ပေးနိုင်တဲ့မိသားစုတွေမှတော့မရှိဘူးဒါပေမဲ့အမအကြီးဆုံးကြီးကကြတော့ဟိုထောက်ပံ့ပေးတယ်။ तू ကတော့အဆင်ပြေပြေနဲ့အမအောင်အမြဲတမ်းထောက်ပံ့ပေးတယ်။ तू အိမ်တော်တွေကကြောက်တယ် तू ကအဆင်ပြေတဲ့နေရာမှာပါပါတော့။မှာတော့ तू ကအမြဲတမ်းအမအောင်ထောက်ပံ့ပေး။အမေပေးပြီးရင်တော့ तू ကအကြီးမားဆုံးပေါ့။အမကကြတော့တိတ်ပြီးတော့အပြင်လုပ်တွေမလုပ်နိုင်တော့လေ။အမအကြောင်းတောက်ထဲဈေးရောင်းတဲ့အလုပ်ကိုလုပ်တာ။ဈေးရောင်းတာပေါ့။ဈေးရောင်းတော့လေ။ဈေးရောင်းနေနောက်ပိုင်းကျတော့အမမိုးရွာရနေဘူးဈေးရောင်းနေရတာဆိုဈေးရမရောင်းခြင်းဘူး။မရောင်းခြင်းတော့အမနောက်ပိုင်းကျရင်တခုခုအမပုံစံနဲ့ကိုက်ညီတဲ့အလုပ်တစ်ခုလုပ်မယ်လို့တော့စဉ်းစားအာနဲ့အမဆက်ချုပ်တင်တဲ့တာဆက်ချုပ်တင်တဲ့တော့ဆက်ချုပ်တာကအဆင်ပြေလို့လို့နဲ့မပြေဘူးပေါ့အဲ့လိုမျိုးမပြေတော့အမနောက်ပိုင်းကျတော့မတင်တော့ဘူးအမကတင်တဲ့အမတင်ယူတာပေါ့နော်တင်တဲ့လိုက်တက်တာသူများကအဆင်ပြေမယ်ဆိုတဲ့တင်တဲ့လေးပေါ့ကောင်းတယ်ဆိုတဲ့တင်တဲ့မှာအမလိုက်တက်တာအမကအနေနဲ့အဲ့လိုကျတော့ဆက်ချုပ်တာတော့အဆင်ပြေမယ်တင်လို့လှုပ်ကြည့်တယ်လှုပ်ကြည့်တော့အဆင်မပြေဘူးမပြေတော့ယူရင်းစလုံးဘက်မှာအမလှုပ်ကြည့်မယ်ဆိုပြီးတော့လှုပ်ကြည့်တာလူကြီးတော့တင်နန်းတက်တာတင်နန်းတက်တော့အဲ့တင်နန်းနေကအဆင်မပြေဘူးအမအတွက်တက်ကတာမပြေဘူးဟိုကသူ6000မတန်းတော့ရိုးတက်နိုင်မှလည်းဘာညာဆိုတော့တင်နန်းသားတွေကြတော့လည်းမတည့်ရပြီးလှုပ်လာတယ်တကယ်လည်းမတည့်ရပြီးလှုပ်ကောင်းမှလေဟိုအခုကြတော့အမတွန်းကုန်လေးနဲ့အလုပ်လုပ်တာပေါ့အဲ့ဆိုသူတို့ကမတည့်ရပြီးတော့အလုပ်လုပ်တော့တင်နန်းဆရာမအဲ तू က6000မတန်းတာအဆင်ပြေမှာမဟုတ်ဘူးဆိုတော့အဲ့လိုမျိုးတော့ထုတ်ပြောတယ်ဒါပေမဲ့အမကတော့အနောက်ကနေတော့တက်နိုင်တယ်တော့လှမ်းကြည့်တယ်အမကကြတော့ဒီမှာတင်တန်းနေတက်တာအစင်မပြေဘူးမပြေတော့အမနောက်ပိုင်းကျတော့တဘာသာချင်းစီမှာဘသူကပြေလဲကြည့်တာပေါ့နော်အမကကျတော့မိတ်ကပ်လိုင်းဝါသနာပါတယ်မိတ်ကပ်မထက်ဆိုမထက်ပေါ့နော်အဲ့လိုမျိုးစီမှာအမတဘာသာချင်းစီပြန်တက်တယ်အစင်ပြေတယ်တင်တန်းတက်ပြီးတည်းကအမကိုကို confidence ရှိတာပေါ့နော်အမကိုအမယုံကြည်မှုပြည့်ရှိတယ်အမဟိုချပြနိုင်တယ်လိမ့်ပြရဲတယ်ပေါ့နော်အဲ့လိုမျိုးဖြစ်လာတယ်နှစားတော့မကအများကြီးကြိုးစားတာပေါ့ပညာသင်ယူမှုပေါ့နော်အမတို့အခက်ခဲဆုံးဆိုတော့ဒီပညာကိုသင်ယူတဲ့အချိန်မှာအမတို့အရင်ခက်ခဲတယ်ဟိုဒီသင်တန်းကျောင်းကျတော့လေအမကဟိုအစတုန်းကအဲ့လိုရွေချမ်းမရှိဘူးမရှိပေမဲ့အမသင်တန်းတက်နေတက်နေအမငုတ်တုတ်လေးထိုင်ပြီးတော့အဲ့မတည့်ရတဲ့လူတွေများတော့ကွယ်နေတဲ့အချိန်မှာအမမမြင်ရဘူးမမြင်ရလို့ဆိုရင်ကိုကမျက်ရည်ကကျကျနေတယ်အဲ့တော့ဟိုမတန်ဆန်းသူတွေရှိလို့ဆိုရင်ငါလိုပဲခက်ခဲနေလိုက်မယ်ဒီလိုလူမျိုးတွေရှိတယ်ဆိုငါနဲ့နီးစက်တဲ့နေရာလေးကနေပြီးတော့ရှာကြံပြီးတော့တင်မယ်လို့အဲ့လိုအတွေးဝင်ပြီးတော့ဒီတင်တဲ့ဟုတ်ကိုအမအဲ့လိုမျိုးစဉ်းစားခဲ့တာပေါ့နော်အမကကိုကိုကိုစိတ်သက်ခွန်အားပေးတာတော့အမဒီလိုမျိုးပဲစိတ်သက်ကြွားသွားမယ်ဆိုလို့ဆိုရင်နှခါပြန်ရှုံးသွားမှာဆိုလို့လေပြီးတော့လေအမအပယ်လူတောင်မဖြစ်ချင်ဘူးအဲ့ကြောင့်မို့အမကစိတ်သက်ကြိုင်ဘွားကိုပြန်ပြီးတော့အားပေးပြီးတော့ပဲပြန်ပြီးတော့နေတယ်အရင်ကြီးအဲ့လိုဆိတ်တက်ကြတာပိုင်းအဖြစ်မခံဘူးအမဟုတ်ပါဘူး तू ကတော့တန်ဆန်းသူ तू ကတော့စတော့ကတော့တငယ်ချင်းနေတငယ်ချင်းနေကို तू အမောက်လိုက်၃နှစ်လောက်ကြာပါတော့အဖြစ်မပေးအမကိုကဟိုကတန်ဆန်းသူပြောက်ဆိုတော့တခုခုဆိုလို့စင်မကောင်းဘူးလေကိုကကိုပုံမှန်
ဆက်ဆိုင်ပို့ပြီးတော့ဆင်ကျင်ရတာပေါ့အမအဲ့လိုကြိုက်တဲ့လူကရှိတယ်အမပြန်မကြိုက်အာ၃နှစ်လောက်နေတော့သူကစကားပြန်လဲလုံနေတာပြီးတော့ဆရာတယောက်လဲဆိုတော့လေတွေးပြီးတော့အမလက်ထပ်မယ်လို့ရှိတယ်အမကဟိုကမတန်ဆန်းသူတယောက်ဆိုတော့လေအမကိုဝင်ရှိတယ်ဆိုတာသိသွားတဲ့အချိန်မှာအမခလေးလေးကိုလည်းအိမ်ကစုံမမလားဆိုတော့အမတအားစိတ်ပူတာဟိုနေမအိမ်နိုင်ညမအိမ်နိုင်ဒီစိတ်ပူတော့သူများတွေကပြောတာပေါ့နော်မွေးရပါလဲမဟုတ်ဘဲနဲ့အဲ့လောက်စိတ်ပူရမလို့ပါဘူးဆိုပြောတယ်ဆရာဝန်နေနဲ့လိုက်တိုင်မင်းနဲ့စေးတွေပါဆိုလဲတောက်တယ်အမခန္ဓာကိုယ်ဆိုအယံဝဝါတာအယံဝဝါတာမှအမစေးတောက်တယ်အရှိအောင်နေတယ်ခလေးဒီကိုလည်းအင်္ဂါဆုံအောင်လို့ပေါ့နော်ဒါပေမဲ့ဒီတွေကတော့အဲ့လိုမဖြစ်နိုင်ဘူးလို့မွေးရပါမဟုတ်ဘူးဆိုလို့အချိန်ပေါ့နော်ဘာမှမဖြစ်နိုင်ဘူးလို့ပြောတယ်ဒါပေမဲ့အမကဟိုကကိုယ်ဝင်နေဆိုတော့မွေးတဲ့နေ့အထိကိုအမစိတ်ကဒီမှာဆွဲပြီးတော့ဟိုကစိတ်မချဘူးပေါ့နော်ဒါမွေးလဲမွေးလာအောင်အမခွဲမွေးလိုက်တာဆိုတော့မွေးလာတော့အမသတိမလစ်သတိထားတာပေါ့နော်ခလေးအော်တန်ကြားလိုက်တဲ့အချိန်မှာအမကလည်းချက်ချင်းပဲမေးတာခလေးလေးခြေထောက်လက်တွေပါလာလို့ပဲမေးလိုက်တာဆရာမပါတယ်ဆိုတော့မှပဲအမအလုံးကြသွားတာပေါ့ဖြစ်စီပါတယ်အမကအမသမီးလေးတွေကအမတော့ကိုအများကြီးကိုအားဖြစ်စီပါတယ်အမခလေးနှစ်ယောက်ကိုကြတော့အမကြတော့ဟိုသူတို့ဖြစ်စီခြင်းတော့ပဲပထမဦးစားပေးတာပေါ့နော်သူတို့ဖြစ်စီခြင်းတော့ပထမဦးစားပေးတယ်သူတို့လှုပ်ချင်တဲ့နောက်ကိုပဲအမလိုက်တယ်ပေါ့နော်ဟိုအမေဆိုပြီးတော့လေမိဘဆိုပြီးတော့လေအမအမိတ်ရိုင်းမလုပ်ဘူးညှိယူတယ်ပေါ့နော်ညှိယူပြီးတော့လုပ်တယ်တကယ်လို့မှသူတို့ကဖြစ်စေချင်တာမရှိဘူးဆိုရင်တော့လေအမလမ်းကြောင်းနောက်ကိုသူတို့လိုက်ခိုင်းမှာပေါ့အမကအမတို့လိုမတန်ဆန်းသူတွေဆိုရင်ဘယ်အပိုင်းပဲဖြစ်မတန်ဆန်းသူဆိုလို့ရှိရင်အမပခါကျွင်းငွေမတောင်းဘူးပြီးတော့တင်ထောက်ကူပစ္စည်းကိုလည်းမတောင်းဘူးအမအဆောင်တွေပါရှင်းရှင်းပေးတယ်ပေါ့နော်ဘာအမမတောင်းဘူးတန်ဆန်းသူတွေကြတော့အမစီမှာဟိုပါပေါ့အခကျင်းဝင်နေတက်တာပေါ့တန်ဆန်းသူကြတော့အမတင်တန်းကြီးယူတယ်မတန်ဆန်းသူကြတော့ free ပေါ့ဆိုင်ဝင်ပြီးတော့သူတို့တော်တော်အဆင်ပြေနေတဲ့လူတွေတော့အများကြီးရှိတယ်ကြုံမှုတယ်တရင်ကျွတ်တိုင်းအဲ့လိုမျိုးလေးလက်အုပ်ချီပြီးတော့လာတာပေါ့နော်သူတို့ဘာလဲသူတို့တော့ဝယ်လာတာပေါ့ဟိုဆရာတယောက်ဆိုတော့တရင်ကျွတ်ဆိုကတော့မဟုတ်ဆိုတော့ဝယ်လာတယ်ဒါပေမဲ့အမအဲ့ဒါပါဒီလိုဂျားထဲမှာအမကိုသူတို့ကလက်ဖက်လေးတထုပ်ပို့လိုက်တာဆိုရင်တော့အမကအဲ့ဒါဝင်တာပြီးတော့ပီတိဖြစ်တာပေါ့အမကလိုင်းပေါ်တင်ထားတယ်တင်ထားပြီးတော့အိုင်ပေ့ချ်တွေမှာလည်းတချို့ကြတော့ရှယ်ပေးတာတော့ရှိတယ်လေအဲ့လိုမျိုးလေးတိုင်းဖုန်းဆက်ပြီးတော့အမကိုဆက်သွယ်ပြီးတော့ဒီတင်နဲ့လာတတ်တာရှိဟို09503531ဟုတ်အမအဲ့ဒီဖုန်းတစ်လုံးပဲကိုင်တာပေါ့နော်ဟုတ်လို့ဘာတွေလိုအပ်မဲဆိုတော့အမကတော့ဒီမှာတင်နဲ့သူတို့တက်မယ်ဆိုလို့ဆိုရင်တကယ်တင်ယူခြင်းလားဟိုကအမကတင်နဲ့တိတန့်ဖွင့်လာတာမဟုတ်ဘူးလေဆိုင်နဲ့ရောဖွင့်လာဆိုတော့အမဒီမှာဧည့်သည်အများကြီးရှိတယ်သူတို့သူတို့တင်တန်းဒီမှာတင်ပြင်မန်းနေနည်းနည်းခက်ခဲတယ်ပေါ့နော်တင်တန်းကြတော့တင်လိုက်တယ်ပြီးသွားတယ်ပြင်သွားတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့လက်တွေကြီးပဲလုံနေရတာများတယ်ပေါ့နော်ညာတော့ဒီမှာတကယ်နေရထိုင်ရတာပြင်မန်းနေခက်ခဲတယ်အဲ့ဒါကိုတကယ်တင်ယူခြင်းစိတ်ရှိမှပဲအမခေါ်တာပေါ့နော်တင်ယူခြင်းစိတ်မရှိဘူးအဲ့လိုမျိုးပြင်မန်းမခံနိုင်ဘူးပြန်မယ်ပါညာဆိုလို့ရှိရင်တော့အမအဆင်မပြေဘူးပေါ့နော်အမဒီမှာတင်တန်းလက်တက်မယ်ဆိုရင်တင်ယူခြင်းစိတ်လေးနဲ့ပဲလာခဲ့ဖို့ပေါ့အမကတော့အဲ့လိုမျိုးပဲဖိတ်ခေါ်တယ်အမဆိုင်ခွဲကတော့သုံးဆိုင်ရှိတယ်အဓိကကတော့အမစိတ်ထင်တော့ဒီစိတ်ပေါ့နော်စိတ်ခွန်အားနဲ့လည်းဆိုင်နေတဲ့လူတွေမတန်ဆန်းတာတွေတန်ဆန်းတာတွေကကိုယ်စူးစမ်းပြနိုင်တော့စူးစမ်းပြသလိုတော့အဆင်ပြေမှာပေါ့နော်အဆင်ပြေနိုင်နေအဲ့တော့အမကတော့ဟိုအခုလိုမျိုးဖြစ်တဲ့အချိန်တိုင်းကိုစိတ်ကမကြပါစေချင်ဘူးပေါ့နော်ကိုယ်လည်းစူးစမ်းပြရင်လုပ်လို့ရတာပဲလေအကုန်လုံးဒီလိုပဲ6000လည်းနေကြောင်းနဲ့ပဲပခုံးတစ်ဖက်ကျမှခေါင်းပေါက်တာပဲဆိုတော့အကုန်လုံးလူတွေကြီးပဲဆိုတော့အမကတော့စူးစမ်းသူတို့စူးစမ်းနိုင်တယ်ကိုလည်းစူးစမ်းခွင့်ရှိတယ်လေအဲဆိုတော့စူးစမ်းစည်းကျင်တယ်ပေါ့ဟိုကကိုစူးစမ်းရင်အောင်မြင်လာမှာပေါ့စိုင်းမလာပေးတဲ့ကစတမာတွေပေါ့နော်အမကကျေးဇူးအများကြီးတင်တယ်ဘာဖြစ်လို့ဆိုတော့လေအမကအခုလိုဆိုရင်အမဈေးရောင်းတဲ့အလုပ်တွေရှိတယ်တခြားအလုပ်တွေရှိတယ်ဆိုတော့အခုကိုဗစ်တွေဖြစ်ပြီးရဒီလိုမျိုးလုပ်ငန်းလေးတခုပဲရှိတယ်ဒါပေမဲ့အမမပုံမပင်မနဲ့အမတင်တန်းမှာလည်းအဆင်ပြေတယ်အမမိသားစုမှာလည်းဒီတဲ့အတွက်လေအဲ့ဒါဒီကစတမာတွေကျေးဇူးတွေအကြောင်းလေးအမသူတို့လည်းအများကြီးကျေးဇူးတင်ပါတယ်